ghost story world channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ထောက်လှမ်းတင်ဆက်ပေးချင်တာကတော့ဆိုင်ရီသူဒိဋ္ဌိဆက်ကဤတာထားတဲ့မရဏမော်ဝင်သားဆိုတဲ့စိတ်ဝင်စားပွဲကောင်းလွန်လာတဲ့အပိုင်း၅၃ဘိုင်းကိုထောက်လှမ်းတင်ဆက်ပေးမှာဖြစ်ပါရည်။ဒီတော့ကျွန်တော်တို့ရဲ့ဇာတ်လမ်း osaur လိုက်ပါတော့မယ်။ကျွန်တော်ရောခင်ပါရှင်။နောက်တစ်နေ့မဏပိုင်းမှာတော့အလုသမားရိနေတဲ့တဲစီကနေဆူဆူညံ့ညံ့အသံတွေကြားရတဲ့အတွက်ကြွားကြည့်တဲ့အခါမှာ တို့ရရင်မှာလဲကျတိတ်ဆုံနေရတဲ့အလုအသမာတယောက်ကိုတွေ့ရတယ်။အဲ့ဒီအလုအသမာမှာလဲပင်ပောက်ပြက်ပြီးတော့တိတ်ဆုံနေခြင်းဖြစ်တယ်။အဲ့ဒီလောင်းကိုမြင်တဲ့အခါမှာမော်ရစ်မှာမျက်စိမျက်နာပြက်နေလေတော့တယ်။ဆာဟန်နရီတို့နဲ့လာစင်ကအတိုင်းအန်နီယေဆိုမှာသတို့ရှိတဲ့နေရာကိုရောက်လာပြီးလို့လဲစိတ်ထဲမှာခံစားလိုက်မိတယ်။မေဂျန်ဆိုင်းမွန်တို့ကတော့အဲ့ဒီအကြောင်းကိုမသိကြဘူး။ဘလို့ဖြစ်ပြီးတော့တည်တာရော။ညာတော့ကကျွန်တော်တို့အိပ်ပျော်နေတုန်းမှာ တဲရင်ဝမဲကောင်ဝင်လာပြီးတော့တတ်သွားတာပါဆရာကြီးအလုသမားတွေကိုစတ်မိတော့လေအရာချက်ပို့ပြီးတော့မတိကြချင်းအရိခါမှာမေဂျာဆိုင်မွန်ကမော်ရစ်ကိုမိတယ်ခမရော့ရဲ့တစ်ခေါက်လာတော့ကဒီလိုအန်ဉေမျိုးတွေကျုံခဲ့ပုဒလာမော်ရစ်ဟွန်းမတွေ့ရဘူးပါ우မော်ရစ်ကမေဂျာဆိုင်မွန်စိတ်ပြတ်သွားမှာဆိုတဲ့အတွက်အမှန်တိုင်းမပြောတော့ပီးအဲဒီနောက်မှာအလုသမားအလောင်းကိုတဲကန်နိုင်ရတနည်းအားမှာမြောက်နံလိုက်ပြီးတဲ့နောက်အလုဆက်လုံရင်ပြင်ကြတယ် တကယ်တော့ညာကမြင်လိုက်တဲ့နေရာကိုရွှေပြောင်းကတူဟော်ကြပြင်ရာတနေကုံသွားတော့လေတင်းချိုင်းကူရဲ့အစားနာအိုတော်မှမတွေ့ရပြီညာခြံရောက်တဲ့အခါမှာခါတိုင်းညာကဲ့သို့မနေကြဘဲနဲ့အလौတမားတွေနဲ့ Major Simon နဲ့လိုက်လာတဲ့သူတွေကအလဲကြကင်းဆောင်ရံပြင်ကြတယ် Erinate ညာမှာလဲ Morrin မှာအိပ်မပျော်နိုင်မဲနဲ့ရှိနေရသူရဲ့မျက်စိတွေမှာသဲကန္တရာအောက်မှာထိုးတက်လာတဲ့ကြောက်တိုင်ကြီးတွေကိုချက်မှန်တွေ့ရတယ်ဒီအချိန်မှာတော့ဘုသူအမှမပြောတော့ပြီ သူဟာထူဆန်းနဲ့မြေခွင်းနေကြောင်းတအံတော်ဖြစ်နေရာအတော်ညံ့နှံ့မမေ့နေအိပ်ပျော်သွားနေတယ်အတန်ကြာတော့စုစုငញ្ញန်အတိုင်းတွေကြာရတဲ့အတွက်လန်နိုးလာပြန်နေသူတို့ ਨੇ အတူပါလာတဲ့ဟက်ကာဆိုတဲ့သူဟာတဲတွင်းကိုပြေးဝင်လာနေဘာဖြစ်တာလဲဟက်ကကျုပ်တို့ကင်းဆောင်နေတဲ့တဲနောက်ခေါင်းပြက်ကြီးတစ်လုံးရောက်လာတာအားလုံးမြင်ရတယ်မင်းတို့ဘာဖြစ်သွားသေးလဲလူတွေကတော့ဘာမှဖြစ်ပါဘူးအဲ့ဒီခေါင်းပြက်ကြီးကပရုံးတစ်ကောင်လို့အနားမှာလာဝဲနေတာတွေ့လိုက်ရတယ် စေး၆တာပဲဖြစ်ရမယ်တတိပရိယာနဲ့စောင့်နေကြအဲဒီလိုမိသားဆိုင်းမုံကပြောလိုက်ရဟကပြန်ထွက်သွားတယ်အဲရီနေညာကအာလုံးမအိတ်ကြပဲနေစကားပြောရင်စောင့်ကြရမောလင်းတိထိတခြားသူเจ้าမှုမတွေ့ကြပဲနောက်တနေ့မနက်ပိုင်းမှာနောက်တနေ့ညကိုရွှေပြောင်းတူးကြပြန်နေအဲရီနေညာမှာညာကအိမ်မက်လုံလုံနဲ့တွေ့ရတဲ့နေရဘယ်အဲဒီလိုတူးရနေ့လယ်ပိုင်းချိန်မှာအလုသမားတယောက်ကဝမ်းသာအာယာလာပြောတယ် ညအောင်မှာကြောက်တိုင်အကျိုးကြီးတို့ကို追ပါတယ်ဆရာကြီးဒါကြောင့်ဝန်တာအာရအဲရီနီယာကိုပြေးသွားကြတယ်အဲရီနီယာကိုယောက်တဲ့အခါမြေချင်းအနက်ထေးမှလဲပြိုနေတဲ့ကြောက်တိုင်အဟောင်းကို追ရတယ်နောက်ဆုံးတော့ကျောက်တုတ်တူတွေပျောက်ဆုံးနေတဲ့ဖာရိုဘီရင်ရဲ့သင်္ချိုင်းဟောင်းကို追ကြရပြီပေါ့ဒလွန်မရစ်ကရေရွလိုက်တာမေဂျာဆိုင်းမွန်တို့မှလည်းဝန်တာနေကြဟန်ရှိတယ်ကျောက်တုတ်ရှာနေတာဒီနေရာပဲလားအမှန်ပဲကျောက်တုတ်တူတွေမကြခင်မှာမီလီယနာဖြစ်ကြတော့မှာဗျာ တဏိလုံးတညာလုံးတိုးကြတဲ့အခါညီအောက်မှာပြိုလဲပြီးတော့ထပ်ပိုင်းကျိုးနေတဲ့ကြောက်တိုင်ကြီးတွေပေါ်လာတယ်။ကြောက်တိုင်ကြီးတွေဟာကျိုးပဲ့ပြိုလဲပြီးတော့ဒဲရူအောက်ကိုရောက်သွားလို့ရှာမတွေ့နိုင်တော့တာ ው ။ဂျေလွန်မော်ရစ်ကမှတ်ချက်ချလိုက်တယ်။မော်ရစ်ရင်ထဲမှာအချိန်မောင်းများစွာမျောလင်းနေခဲ့ရတဲ့စံနာတွေပြေးဝါတော့မယ်လို့ယုံကြည်လိုက်တယ်။နောက်ထပ်နှစ်ရက်ခန့်စတုလိုက်တဲ့အခါတခါကသူတို့ရောက်ခဲ့တဲ့တင်းချိုင်းကူဟောင်းရဲ့အပောင်းအဝကိုတွေ့ချင်ရလေတော့တယ်။တင်းချိုင်းကူအပောင်းအဝမှာ ၎င်းတို့ဖွင့်ထားခဲ့တဲ့အချိန်ဟောင်းလောက်ပေါ့ကြီးအတိုင်းပဲရှိသေးတန်းချိုင်းကအပေါဝါကိုတွေ့တဲ့အခါမေဂျာဆိုင်းမွန်ကတခြားမဝင်ရောက်လာတဲ့အနောက်ဆက်တွေကိုကာကွယ်ဖို့အတွက်သူ့လူတချို့ကိုအဆောင်ချထားလိုက်တယ်။သူဟာစက်သားဘွားမှလာသူဖြစ်တဲ့အတွက်ကာကွယ်ရင်းဤစနစ်တွေကိုကျွမ်းကျင်လာတယ်။အဲဒီနောက်တကောင်းဝင်ပေါင်းမှရက်တန်းကအတွင်းကိုလျှင်ချလိုက်တယ်။အဲဒီလူကြီးလိုက်စင်ပါပဲအတွင်းမှာအမောင်ကြီးအတွင်းမှာရက်နေတဲ့မဲမဲတဲ့ရန်ချီကိုလှမ်းပြီးတော့မြင်နေတဲ့အတွက် မောရမှာအထိတ်တလန့်နဲ့နောက်ကိုဆုံးလိုက်တယ်။ဒါမြင်လို့လေလှိုင်ကောင်းထဲမှာတခုခုမြင်လိုက်လို့လား။ဟုတ်တယ်။အဲတွင်းမှာလူတစ်ယောက်ရှေ့နေတဲ့ပုံပဲ။မေဂျာဆိုင်းမွန်ကလက်နေမီနဲ့လှမ်းထုတ်လိုက်တယ်။လှိုင်ကောင်းလမ်းတစ်ချက်မှာဖုံးနေတဲ့ဖုန်တွေဟာဝေဝဲနေတဲ့မှလွဲပြီးတခြားဘာမှမတွေ့ရပါဘူး။ခမည်းသိတ်ထနေလို့ဖြစ်မှာပါ။ဒီလှိုင်ကောင်းထဲမှာတော့ဘာမှမရှိပါဘူး။ကဲအတွင်းကိုဝင်ရအောင်။အဲဒီလူပြောကလက်နေမီမီးအိမ်တွေဖြင့် တနက်တွေနဲ့ဒူဘော်ယာပြည်စည်းတွေကိုယူဆောင်ပြီးအတွင်းကိုဝင်ကြလေတော့တယ်။မေဂျာဆိုင်းမွန်မှာအခက်အခဲရှိပါကအတုံပြုရန်အတွက်ဒိုင်းနမိုက်တွေကိုပါယူဆောင်လာလေတယ်။လှိုင်းကောင်းလမ်းမှာမကြေလာတဲ့အတွက်တန်းစီပြီးတော့ရှောင်ကြရတယ်။ရှိတ်ဆုံးမှာမော်ရင်နဲ့မေဂျာဆိုင်းမွန်တို့ကရှောင်ကြရတယ်။အဲဒီလမ်းမှာတခါကဝင်ခဲ့ဘူးတဲ့လမ်းဖြစ်တဲ့အတွက်အခက်အခဲမရှိဝင်နိုင်ကြလေတယ်။အတွင်းချိန်နှီးမှာဘာမှပြောင်းလဲခြင်းတော့မရှိပြီ။ အတွင်နီယံကိုယောက်တဲ့အခါမှာတော့သူဖွင့်ထားခဲ့တဲ့ကြောက်နီယံတကားကိုတွေ့ရတယ်။အဲ့ဒီတကားမှလည်းဖွင့်ထားခဲ့တဲ့အချိန်ပွင့်လျက်သားပဲရှိနေသေးတာ။အခန်းဘောင်ဝကိုယောက်တဲ့အခါမော်ရစ်ကဝမ်းသာအားရပြောလိုက်တယ်။ဒီခန်းထဲမှာဖာရိုဘီယံရဲ့အတုံးဆောင်ယန္တရားပစ္စည်းတွေအများကြီးရှိတယ်။ခမရိုအရင်ကောက်လာတော့ကဘာကြောက်ယူမတော်တာလေ။ယူတန်လည်းယူသွားကြပါရဲ့။အခုတစ်ခါမှပဲအလုံးယူသွားကြမယ်လေ။ကောင်းတာပေါ့ဗျာ။တတက်ဒီဂိုရဲကိုဘသူမှတော့ယောက်ကြသေးပုံမရောသေးဘူးဟုတ်တယ်မလား။ မြောက်သေးပါဘူးကျွန်တော်ထားခဲ့တဲ့တိုင်းပါပဲကဲဓာပြည့်လဲဝင်ကြည့်ကြအောင်ဆုံးပြအဲလိုပြောပြီးတော့အခန်းအတွင်ကိုဝင်ကြည့်တဲ့အခါအခန်းအတွင်မှာ faro ဘယင်းရဲ့အတုံးဆောင်ပစ္စည်းများစွာကိုတွေ့ရတယ်ဒါပေမဲ့မှောင်နေတဲ့အတွက်တဲ क्वे ဆွာတော့အမြင်ရပြီး major simon ကအနည်းထုရှောက်သွားပြီးတော့အပုံထဲမှာယရနာပစ္စည်းတစ်ခုကိုဆွဲထုတ်ယူလိုက်တယ် major simon ကခြင်ထားတဲ့ပစ္စည်းကိုအလံတကြားပြန်လွှတ်ချလိုက်တယ် သူကန်လိုက်တဲ့ပစ္စည်းမှာရေရနာပစ္စည်းမဟုတ်ဘဲနဲ့မွေဟောင်းနတ်တကောင်ပဲဖြစ်တယ်။မွေဟောင်းနတ်ကပစ္စည်းပုံထဲမှာခွေနေရကနေပြင်းထောင်ပြီးတော့ထလာတော့ဒါကြောင့်မေဂျာဆိုင်မွန်ကတနတ်နဲ့ပစ်ချလိုက်တဲ့လှိုင်ကောင်းထဲမှာတနတ်တန်ကน้ําမခံတောင်းဟင်းထွက်သွားเลยอ่ะပဲ့တင်ထမှုတွေကြောင့်အပေါ်မှတောက်တုံးတောက်ခဲတွေနဲ့ဒဲတွေပါပျို့ကျလာရအခန်းပေါက်ဝပိတ်သွားနေတော့တယ်။ဘယ်လိုလုပ်ကြမလဲဗျအခန်းပေါက်ဝပိတ်သွားပြီ။ရှေးမှာတော့ ဖာရောဘယင်အလောင်းထားတဲ့အခန်းရှိတယ်အဲ့ဒီမှာထွက်ပေါက်ရှိနိုင်ပါတယ်ဒီလိုပြောဆိုပြီးရှိတ်ကိုဆက်လာခဲ့ကြတယ်ဆနီဖာဘယင်ခေါင်းတလားရှိတဲ့အခန်းမှလည်းကြောက်ချက်ကြီးကပွင့်နေသေးပင်ရှိသေးတယ်ဒီခန်းထဲမှာဘာရှိတလဲပြဖာရောဘယင်အလောင်းရှိရလိအဲ့ဒီဇကားကြောင့်မေဂျာဆိုင်းမွန်တို့မှာအနေငယ်တုန်သွားတယ်သို့တော်လည်းတခြားနေရာကိုတောင်းရင်လမ်းရှိတဲ့အတွက်အဲ့ဒီအခန်းအတွင်းကိုဝင်ကြတယ်အခန်းချင်းထဲမှာတော့အလောင်းထည့်ထားတဲ့ကြောက်ခောင်းကြီးကရှိနေတော့ မော်ရဲကတော့မကြည့်ဝင်တဲ့အတွက်မကြည့်ပဲနဲ့မေဂျာဆိုင်မောင်ကအဖုံးကိုဖွင့်ကြည့်တယ်။အခန်းထဲမှာတော့ခေါင်းပြက်အလောင်းကြီးကရှိနေတာ။ဒီအလောင်းကခေါင်းမရှိပါလား။ဒါလို့ပြောနေစဉ်အခန်းတံခါးကနေစကားပြောတဲ့လူလူငြိညူတမ်းလို့လူအတန်တွေထွက်ပေါ်လာတယ်။တစ်ချိန်ထဲမှာပဲသူတို့မှပါလာတဲ့မိအိမ်တွေမှာအလိုလိုငြိမ့်တော့လီတော့တယ်။ဒါကြောင့်လက်နှိတ်ဓားမီရိုသာအာကိုရလာလီတော့တယ်။ခဏကြတော့လက်နှိတ်ဓားမီမှမိသည်တွေဖောက်ခနဲပေါက်ထွက်ကုန်မြန်ရ။ အကဲတခုလုံးအမောင်ကြွားတော်လေးတော်တယ်။အဲ့ဒီအချိန်ရောက်တဲ့အခါမှာဆဆဝါခေါင်းတလားတွင်းမှာနေတက်နေတဲ့အလောင်းကြီးမှလှုပ်ရှားလာလေတယ်။ဒီအချိန်လေးကိုမြင်တော့အမောင်င်းမှရောက်ရှိနေတဲ့မော်ရစ်တို့မှမမြင်နိုင်ကြတော့ပဲ။မော်ရစ်တခဏလုံးမှောင်နေပြီဘာလို့လဲမလဲ။ခမည်းစီမှမီးကျုံမပါဘူးလား။ပါရဲပါရဲ။အဝိစာတခုကိုညင်သာစီဆုပ်ပြီးတော့မိရှုပ်ရ။ဒါမှထွက်ပေါက်ရှာရမှာ။မော်ရစ်ကပြောတဲ့အတွက် Major Simon က သူရဲ့အိမ်ထဲမှာမိချက်ကိုထုတ်အဝိစာတစ်ခုကိုမိရင်ထဲမှာရေနံစီလောင်းချလိုက်ပြီးရွှွန်လိုက်တယ်။အမရိခာကမအလင်းရောင်ရလာပြီးအခန်းထဲမှာအခြေအနေကိုမြင်တာတော့အလင်းရောင်ရတာနဲ့မော်ရက်ကအခန်းတွင်းကိုတစ်ချက်လှမ်းကြည့်လိုက်ရာပတီးတွေစီထားပြီးတော့ဆင်းရီစိန်ထားတဲ့မမ်မီအလောင်းကြီးမှာစော့ဆွာပုံစံမျိုးမဟုတ်ဘဲအနေထားပြောင်းလဲနေတာကိုသတိပြုမိတယ်။မိချက်ကျွန်တော်တို့ဒီခန်းကြီးကအမြင်ဆုံးပြန်ထွက်ဖို့စူးစမ်းရအောင်။ဒီလိုပြောတဲ့အတွက် မင်းအောင်ရဲ့အခန်းချင်းတွေကိုလိုက်လံကြည့်ရာနေရန်တနီယာမလေဝင်ပေါက်ကိုတွေ့ရတဲ့အတွက်အဲ့ဒီနေရာမှာပိတ်ထားတဲ့ကြောက်ပြားကိုလူအားနဲ့စူးစားဖွင့်ဟံစူးစမ်းလိုက်တဲ့အချိန်မှာနောက်ဆုံးပွင့်လာပြီးထွက်လွှမ်းကိုတွေ့ရတော့တယ်။ထွက်လမ်းကိုယောက်တဲ့အခါမှာတော့ဆော့ဆွာယောက်ခဲ့တဲ့အခန်းလေးကိုတကြော့ပြန်ဝင်အတုံးဆောင်ပစ္စည်းတွေကိုသေယူရန်စူးစားတယ်။သို့တော်လေကြောက်တုံးတွေပိတ်နေတည်းရာတကြောင်အဝက်စကိုမေ့ရှုပ်ထားတည်းရာတကြောင်ကြာရှည်မခံနိုင်တည်းရာတကြောင်ကြောင့်လက်ရွှော့ကအပြင်းကိုပြန်ထွက်တယ်။ အပြင်ကိုရောက်တော့ညနေပိုင်းချိန်ကိုရောက်နေပြီ။ဒါကြောင့်အခုအတွင်းကိုနောက်တကြော့ဝင်ရမဖြစ်တော့တဲ့အတွက်နောက်တစ်ညမှဝင်ရန်ဆောင်ဖြတ်ကြရတယ်။ညအုပ်ပိုင်းချိန်ကိုရောက်တဲ့အခါမှာမော်ရစ်ကအချောင်းစုံကိုပြောပြနေတော့တယ်။အမှန်တော့အရင်တစ်ခါကဆာဟနယ်ရီရိုးနဲ့လာတော့ကသူတို့ဟာအပြင်မှာတွေ့ခဲ့တဲ့အတုံးဆောင်ပစ္စည်းတွေကိုမမောလန့်လာကြတာမဟုတ်ဘူး။ဒါဖြင့်ပါလိုချင်ကြတာလေ။ဆန်နီဖာရဲ့မြုံနံထားခဲ့တဲ့ရွှေကိုရတနာတွေကိုလိုချင်လိုလားရှာကြတာပဲလေ။တကယ်တော့ ဒီတင်းချိုင်းကိုရီးယားပစ္စည်းတွေရပြပြန်ရလေရှင်ဟောက်သူတည်တနာကိုပြန်ရမှာပဲလေကျွန်တော်တို့ကတဘောလောက်ပဲရကြာမှာမဟုတ်လားอืมဒါတော့ဟုတ်ပါတယ်ရှင်ဟောက်ပစ္စည်းတွေဆိုရင်အီချေဆိုရနဲ့သက်ဆိုင်နေဘယင်မြုပ်ထားခဲ့တဲ့ရွှေငွေရတနာတွေရမှာဟန်ကြာမှာဒါကရှင်ဟောက်ပစ္စည်းအတုံးဆောင်မဟုတ်တော့ဘူးသူတို့နေပတ်သက်တော့ဟုတ်လေဒါကြောင့်ဆာဟင်နရီရိုးကတင်းချိုင်းကိုရီးယားမှာဘယင်အတုံးဆောင်ပစ္စည်းတွေတွေ့ပြီးမြေယူနေတယ်သူတို့လို့ခြင်းနဲ့ပစ္စည်းကိုလိုက်ရှာကြတာသူတို့လို့ခြင်းနဲ့ပစ္စည်းကဘာလဲ စနီဖာပရင်ရ e ဲ့လက်သုံးတော်ဒါလို့ပြောတာပဲအဲ့ဒီဒါတွေမှာရေရနာပစ္စည်းတွေပဲနေရမှာမြုံနာထားရဆိုရလိဝတ်ချက်ရှိရလို့ပြောတယ်။ခမးပြောတာတော့စိတ်ဝင်စားစရာပါပဲဒါပေမဲ့အဲ့ဒီဒါပဲနေရမှာရှိရလဲဘလို့ရှားမှာလဲအဲ့ဒီအကြောင်းတော့ကျွန်တော်မသိဘူးလက်သုံးတော်ဒါကြောင့်သိရတယောက်ဖြစ်ရှိတယ်ဘာလို့လဲပြဒေါက်တာတော်မောင်ဆိုတဲ့လူပဲဒါပေမဲ့သူကတလောဟာတိတ်သွားပြီပြသူ့တာသမီးတွေရယ်ဂျင်နေရတာလေသူ့တာသမီးတွေကလည်းတခြားမဟုတ်ဘူးမနေ့ကကားနဲ့ရောက်လာကြတဲ့သူတွေပဲ ဒါပြင်းသူတို့ကအဲ့ဒီလျှိုဝက်ချက်ကိုသိလို့လာကြတာဖြစ်ပေဗျာ။အဲ့လိုဖြစ်နိုင်တယ်။သူဖေမသိခင်ကလျှိုဝက်ချက်တိရွပြောထားခဲ့မှအမှန်ပဲလေ။ဒါကြောင့်လာကြတာဖြစ်မယ်။ဒီတော့ဘယ်လိုလုပ်ကြမလဲ။အဲ့ဒီနောက်မော်ရစ်နဲ့မေဂျာဆိုင်းမွန်တို့ဟာလှေဝက်အစည်းအဝေးကိုအရေးတကြီးတိုင်ပင်ဆွေးနွေးကြလည်တော်တယ်။နောက်တကြော့နေမောင်တို့ထရကတင်ချိုင်းဂူဟောင်းနေရာကိုပြောင်းရတဲ့အခါမှာမော်ရစ်တို့ကမတွေ့ရတော့ပဲ။တကယ်တော့နေမောင်တို့မှအဲ့ဒီနေရာမှာအပြေးထွက်သွားခြင်းမဟုတ်ပဲနဲ့တနေရာမှာအချိန်နေစောင့်ကြည့်နေခြင်းဖြစ်ပြီး အခုလုံးသူတို့ပြန်ထွက်သွားတဲ့ခါမှသာတကြော့ပြန်ဝင်လာခြင်းဖြစ်ပေတယ်။အဲ့ဒီနေရာပြန်ရောက်တဲ့အချိန်မှာမော်ရီတုတ်စခန်းချထားတဲ့နေရာဟောင်းတချို့ဟာတွေ့ရပြီးတချာကဘာမှမတွေ့ရတော့ဘီ။အချိန်နေဘယ်လိုလဲကိုနီမောင်။ဂူပဝါကတော့ပြုတ်နေတယ်။အချိန်နေကတော့အတွင်းဝင်ကြီးမှတိရအောင်ပါပဲ။အဲ့ဒီနောက်မှာတော့မော်ရီတုတ်ဖွင့်ထားခဲ့တဲ့ဂူပဝါကနေအတွင်းဝင်ကြီးဟာဘီယံတောင်းဆောင်ပစ္စည်းတွေထားတဲ့ခန်းရောက်တဲ့ခါမှာတော့ကြောက်တုံးကြီးတွေပြိုကျနေတဲ့အတွက်ဝင်လို့မရတော့ဘီ။ ကူပောင်းဝပိတ်နေပါလားတို့များတမင်ပိတ်တော့ကြတာလားဟုတ်မှန်တယ်အထက်ရပစ္စည်းတွေကိုယူထုတ်ပြီးတော့ဂူပောင်းဝပိတ်ထားခဲ့ကြတာဖြစ်မှန်ထင်တာပဲဒါဆိုဘလို့လုတ်ကြမလဲကျွန်တော်တို့လူချင်းနဲ့ပစ္စည်းအแทမှာရှိတာဆိုတော့မဖြစ်မနေရအောင်ဝင်ရမှာပဲဒီလိုပြောဆိုတာအရင်နေရာမှာပြန်ထွက်သွားပြီးရတဲ့နောက်ထိုနေရာတဝိုက်တို့လိုက်လံကြိရှုရာတဏီယာမှာဟောင်းလာပေါက်တစ်ခုကိုတွေ့ရတဲ့အတွက်အရင်အပေါက်ကနေအတွင်းငုံဝင်ကြရာအလောင်းထားတဲ့အခန်းရှိရာကိုရောက်သွားကြလို့ရတယ် အဲ့ဒီအခန်းရောက်တဲ့အခါမှာတော့နီမောင်ကမီးအောင်ကိုအတုံးပြုတ်နှက်နှက်ဆတ်ဆတ်လိုက်လံချေຊုရချမ်းမြေပေါ်မှာမီးလောင်ထားတဲ့အဝိ싸ကိုတွေ့ရတယ်။သူတို့ကအဝိ싸တွေကိုမီးထုံးလုပြီးတော့အတုံးပြုတ်သွားကြအောင်ရတယ်။ဒါလို့ပြောဆိုပြီးတော့လိုက်လံချေຊုရအတုံးဆောင်ပြစည်းတွေထားတဲ့အခန်းရှိအောင်ရောက်သွားတယ်။အဲ့ဒီအခန်းထဲမှာကြောက်တုံးကြီးတွေပြုတ်ကျနေတဲ့အတွက်ဘရင်ရဲ့အတုံးဆောင်ပြစည်းတွေမှာကြောက်တုံးအောက်ကိုရောက်နေကြပြီ။သူတို့တီထယာပြစည်းတွေကိုရာသားကြဟန်မတူဘူး။ တ ApiException ဘာကြောင့်ပြန်သွားကြတာလဲအရင်တုန်းကခုခုနဲ့တွေ့ပြီးတော့ပြန်သွားတာများဖြစ်နေမှလားမသိတာဒါဆိုဘလို့လောက်ကြမလဲကိုနေမအောင်အလောင်းထားတဲ့ခန်းကိုသွားကြမယ်အဲ့ဒီမှာကျွန်တော်တို့လ ෝජ င်းတဲ့ပစ္စည်းကိုသွားရှာကြကြမယ်လေဒီလိုပြောဆိုကအလောင်းထားတဲ့ခန်းကိုတချို့ပြန်သွားတယ်အဲ့ဒီခန်းထဲမှာတော့ခေါင်းတလားဖုံးပွင့်နေတဲ့မှာလွဲပြီးခြေရာလည်းရာမပြတ်လာပြီးအကျင်းကိုလိုက်လာတဲ့အရက်အလုံသမားတွေကတော့အလောင်းကိုတွေ့ရတဲ့အချိန်ကပြန်ထွက်ပြေးဟန်တပြင်းပြင်းဖြစ်နေတာဒါကြောင့်သူတို့တွေမှ အနေငယ်တက်တိကောင်းတို့တချို့ကခေါ်ထားပြီးဂျန်တဲ့အလုသမားတွေကိုပြန်လွှတ်လိုက်တယ်။ဏီမောင်တို့၃ရာပါဝင်စွတ်စွတ်ပအောင်၆ရောက်ခန့်သာအတွင်းမှာချိန်နေတယ်။လက်သုံးတော်သားအနေအထားမှာလဲဒီလောင်းရအောက်မှရှိတယ်။ဒါဖြင့်ဒီမန်မီရုပ်လောင်းကြီးကိုဖဲထုတ်အောင်မှလာဟုတ်တယ်မကဖြစ်ပါမလားကျွန်တော်တို့လူချင်းရဲ့ပစ္စည်းကသူ့အောက်မှရှိတာဆိုတော့ဘယ်လုံးမှမလို့ရင်မရအောင်လေအဲလိုပြောတော့မှအရေးစွန်ပြီးအလောင်းကြီးကိုဖဲထုတ်ရန်စုံစမ်းတယ်။ ဒါပေမဲ့ဈေးရီဆိုင်ထားတဲ့မမ်မီအလောင်းကြီးမှာကြောဘက်မှာတုံးစုံတစ်ခုနဲ့ဆွဲထားတကဲ့သို့ဘလို့မှမလောက်ရှာပဲရှိနေတောင်အရက်လက်သမား၃ရောက်မှလည်းပထမတော့ကြောင်ညွန့်နေတဲ့အတွက်တွုံးစုံတွုံးစုံဖြစ်နေကြသေးတယ်တော့လေနောက်ပိုင်းမှာတော့အတန်အသင့်ရဲလာပြီးအချိုးမှန်တဲ့ပြုလုပ်တယ်။သီရိတော်မောင်ကလွဲပြီးဂျန်နဲ့ငါးယောက်တို့မှာဈေးရီဆိုင်ထားတဲ့မမ်မီရုပ်လောင်းကိုအပြင်ကောင်မှထုတ်ရံစူးစမ်းနေကြတော့လေဘလို့မှမရပဲနဲ့ရှိနေတောင်ဘလို့မှမရပါလားဘလို့လို့ရင်ကောင်းမလဲ အဲဒ ouais ီခါမှာနီမောင်ကမင်းတို့နောက်မှာဆုတ်နေကြအားလုံးမျက်လုံးမှိတ်ပြီးတော့ပဝါနဲ့အုပ်ထားအခန်းထဲကဗာဒံမဲကြကြမျက်လုံးလုံးဝဖွင့်မကြည့်နဲ့ဒီလိုပြောနေတဲ့အတွက်အတီးအီးမျက်လုံးမိတ်ကပါလာတဲ့အဝဲစရုံနဲ့အုပ်ထားတယ်ပြီးတဲ့အခါကျမှနီမောင်ကမှန်ကောင်းနီကိုသွာရေရွပြောဆိုလိုက်တယ်ဤနေရာပဝန်းကျင်မှာရှိသောစနီဖာဘယင်ဤဝိညာဉ်သည်ကျွန်ုပ်တို့အားကုညီစောင့်ရှောက်ပေးပါလော့ကျွန်ုပ်တို့လူရှိသောလက်သုံးတော်သားကိုရရှိစီရန်ကုညီပေးပါလော့ တလွေရရပြောဆိုလိုက်ရာအခန်းတစ်ခုလုံးအကြံတံကမကြ่ายအောင်တိတ်ဆိတ်ငြိမ်သက်သွားလေတယ်။အတံကြားတဲ့ခါကြမှာလေတိုးတံကဲသူအသံတွေပေါ်လာပြီးအခန်းထဲမှာလှုပ်ရှားလာတယ်။တဖြည်းဖြည်းနဲ့လေပြင်းတိုက်တဲ့ကဲသူဖြစ်လာရာရက်နေသူတွေပင်အနိုင်နိုင်ရွက်ကြတယ်။ကြံတဲ့သူတွေကမျက်စိကိုအဝတ်တွေနဲ့အုပ်ထားတော့လေဏီမောင်ကတော့မျက်တောင်မခတ်ကြည့်နေတာ။ခဏကြာတော့အခန်းထဲမှာအလောင်ကြီးကတဖြည်းဖြည်းနဲ့လှုပ်ရှားလာတယ်။ကြည့်နေရင်းမှပဲအပေါ့ကြွတက်လာတော့။ ကောင်တလအပေါ်နှစ်တောင်ခန့်ကြော်ရခါလေထဲမှာအလိုလိုရက်တန်သွားတဲ့ပထမတော့ဏီမောင်မှာဘယ်လိုလုံးမှမတိအောင်ရှိနေတဲ့အတွက်ခဏလောက်ကြောင်နေနေသေးတယ်။နောက်တော့မှသတိရပြီးကောင်တလအနီကိုအရေးစွန်တို့ကပ်သွားပြီးတော့ငုံချလိုက်တယ်။ကြောက်ကောင်တလအတွင်းမှာမှန်သားကဲ့သို့ကြည်လင်လာတဲ့ဆေးရည်တွေရှင်နေတာအဲ့ဒီဆေးရည်တွေကအလောင်းကိုမပုံမတုံးစီရင်စိမှန်ထားတဲ့ဆေးရည်တွေဖြစ်ပေတယ်။ဏီမောင်ကခေါင်းတွင်းကိုခေါင်းငုံပြီးတော့လက်နဲ့ဆန်းကြည့်တယ်။လေထဲမှာရှိနေတဲ့အလောင်းကောင်က သူကောင်းပေါ်မှာဝဲနေတာအတန်ကြာအောင်စန်းကြည့်တဲ့အခါအောက်သားမျက်နှင့်မှာအံဝက်တစ်ခုကိုစန်းမိတယ်။အဲ့ဒီအံဝက်မှာအပေါ်ကနေကြည်ုံနေမှမမြင်နိုင်ဘူး။ဏီမောင်ကအဲ့ဒီအံဝက်ကိုခက်ခက်ခဲခဲလှန်လိုက်ရာအတန်ကြာတော့ပွင့်သွားတဲ့အတွက်အထဲမှာသူ့ဝက်ထားတဲ့လက်သုံးတော်တောင်နှိုက်ယူလိုက်တယ်။လက်သုံးတော်သားမှာတာမန်ထပ်ပူကြည့်ပြီးအလေးချိန်လေးပုံများတယ်။တအိမ်ရဲ့ပြက်ချိန်မှာတပိခန့်ရှိပြီးတော့အလျားမှာ၄ပိခန့်ရှိလျရတယ်။ ရှ ेने ပေါများစွာကကင်စာအသုံးပြခဲ့တဲ့ဒါဖြစ်တဲ့အတွက်တာမန်ထပ်ပူကြီးကအလေးချိန်မှလည်းများလာတယ်။နေမောင်ကလက်သုံးတော်ဒါကြီးကိုတပြောက်တည်းမနိုင်မနင်းထုတ်ယူပြရတဲ့နောက်အံဝတ်ဖုံးကိုပြန်ပိတ်လိုက်တယ်။အဲ့ဒီချိန်မှာပဲလေထဲမှာရက်တက်နေတဲ့မန်မီအလောင်းကြီးကခေါင်းတလားတွင်းကိုတူးလိုလိုနေသားတကျပြန်ကြာသွားတော့တဆက်သေးမှာအခန်းထဲမှာတိုက်ခတ်နေတဲ့လေပြင်းတွေလည်းတဖြည်းဖြည်းနဲ့ပြန်ငြိမ်ချသွားလေတယ်။အဲ့ဒီအခါမှာမကာရိုဒရီမှာညစီဖွင့်လာကြတယ်။ နေမလတဲ့မှာရှီဟောင်ဒါကြီးတလက်ကြိုင်ထားတာကိုတွေ့ရခါအံ့ဩဝမ်းသာဖြစ်ကြရည်ဒါခမည်းတော်ရဲ့စနီပါပီးရင်လက်သုံးတော်ဓာဆော်လာကိုနီမောင်းဟုတ်ပါတယ်ဒီလိုပြောကဓာကိုလှန်ပေးလိုက်ရမကကလည်းလှန်ယူပြီးအသေးချကြည့်နေတော်တယ်ဒရိုးမှမြုံနှံထားတဲ့ကြောင်းမြက်ယရဏရီနဲ့တဲ့အိမ်တစ်ခုလုံးမှမြုံနှံထားတဲ့အဖိုးတန်ကြောင်းမြက်ယရဏရီပင်တန်ဖိုးကမနေလာပြီတခြားယရဏပစ္စည်းတွေထပ်မရှာတော့ဘဲနဲ့ဒီဓာမှပါတဲ့ကြောင်းမြက်ယရဏမျိုးထူးခွင့်ရောက်ချတာနဲ့ ကျွန်တော်တတတ်မပြောနဲ့ဆယ်တက်စားလို့တာမကုံတော့ဘူးကုနီမောင်ရဲ့အဲလိုပြောဆိုကမကကဓာတ်ကတအိမ်မှာဆွဲချွင်ရ調査ရတယ်ဒါပေမဲ့လေဝါ cloud ပါတဲ့အတွက်ယုတ်တရဆွဲချွတ်လို့မရပါဘူးဓာတ်အထိန်ရနေမချွတ်နိုင်မကဘာလို့လဲရဒိဋ္ဌကတမန်ဓာတ်တလတ်မဟုတ်ဘူးဝိညာဉ်လောက်ឯမရဏဓာတ်လိုနမည်ပေးထားတဲ့ဓာတ်တလတ်ဒီဓာတ်ကိုဆွဲချွတ်လိုက်တာနဲ့အထဲမှာလောက်ထားတဲ့ဝိညာဉ်တွေအပြင်းရောက်လာပြီးလူတွေနဲ့ဝိညာဉ်ချင်းလဲစားလိမ့်မယ်ဒါပြည့်ဘယ်လိုလုပ်ကြမလဲ နောက်တော့မှအဖြေရှာကြည့်ရမှာပဲအခုတော့အချိန်မရှိတော့ဘူးအပေါ်ပြန်တက်ကြအောင်ဆိုအဲလိုပြောလိုက်စင်မှာအပေါ်ဘက်မှာတနတ်တန်တွေဇက်ထိုက်ကြတဲ့အတွက်အပေါင်းဝရှိရာကိုခတ်တုတ်တုတ်ပြန်ထွက်တယ်။ဂူပေါင်းဝရောက်တဲ့အခါမမျောလဲနဲ့အန်ရတခုကစီကျနေတာ။တခြားမဟုတ်ဘူးမေဂျာဆိုင်းမွန်နဲ့သူ့လူတွေကအပေါင်းဝအပေါင်းဝနေတနတ်တွေနဲ့ချိန်ထားတယ်။နေမောက်လက်ထဲမှာဓားကင်ထားသည့်ကိုမြင်နေကမေဂျာဆိုင်းမွန်ကခက်ခက်ခဲခဲရှားလေးမယ်လို့ထင်ထားတဲ့ဒါကို အခုလုံးအလွဲတကူရှာပေးတဲ့အတွက်ကျေးဇူးတင်ပါတယ်အဲ့ဒီတောင်လှမ်းပစ်လိုက်ပါခေါင်းမချင်းနေစမ်းပါနဲ့အပေါ်မှာကြံခဲ့တဲ့အလို့သမားတွေလည်းတနတ်နဲ့ပြဲလို့တေးတဲ့သူသေးပြဲတဲ့သူကပြင်းနေကြပြီဘယ်သူမှမရှိတော့ဘူးအေးအေးတတတောင်းလုံးမမရရင်ဒိုင်းနမိုက်တွေထည့်ပစ်လိုက်မယ်အဲ့လိုပြောကဒိုင်းနမိုက်တွေကိုမြောက်ပြလိုက်တယ်ဓာတ်ရောင်ရာနဲ့မေတာဆိုင်မောင်ကအချက်ပြလိုက်ရာသူ့ရဲ့လူတွေကကြောက်တုံးကြီးတွေလှည့်နေလာတယ်မောင်ရည်နို့ကိုလှုပ်ပစ်လိုက်လို့ဆိုရင်ကျောက်ထုတ်လုပ်ငန်းကြီးကိုလိုက်ပြီးအနောက်ဆက်ပြီးနေမှာဆိုလို့ ဒီထဲမှာအခုလို့ပိတ်ထားခဲ့တာစိတ်မကောင်းပါဘူးဒါလို့ပြောဆိုတာအပေါ်မှလူတယောက်ထွက်တာရုံသာရှိတဲ့ကုပေါင်းဝကိုကြောက်တုံးကြီးနဲ့ပိတ်ချလိုက်တယ်အဲ့ဒီနောက်ထိုနီယာမှာထွက်သွားကြတယ်နေမောင်တို့တွေမှာထပ်ပေါက်ပိတ်သွားပြီအပေါင်းဝကိုကြောက်တုံးနဲ့ပိတ်တဲ့အခါအတွင်းမှာမှောင်သွားပြီးတော့အသက်ရှူလဲကျလာတယ်ဒါကြောင့်ဆဆွမ်းကအလောင်းရှိတဲ့အခန်းရှိအောင်ပြန်ဆုပ်ခဲ့တယ်အဲ့ဒီအခန်းမှာမှောင်နေသေးတော့လင်းငယ်ကျဲတဲ့အတွက်အသက်ရှူလို့ရနေသေးတယ်သင်ချင်းကအတွင်းမှာထပ်ပေါက်များများရှိပြီ လောလောဆယ်နှစ်ပေါက်သာရှိပြီးတော့တပေါက်ကကြောက်တုံးတွေပြိုကျတာပိတ်နေပြီးအခုနောက်ထပ်မယ့်အပေါက်မှလည်းကြောက်တုံးတွေနဲ့ပိတ်သွားတဲ့အတွက်ထွက်ပေါက်မရှိတော့ပြီ။ညီမောင်တို့မှအဲ့ဒီခံမှုရောက်တဲ့အခါအချင်းချင်းတိုင်ပင်ကြတယ်။ဘယ်လိုလုပ်ကြမလဲထွက်ပေါက်ကတော့ပိတ်နေပြီ။ဒီလိုပဲစူးစမ်းရမှာပေါ့။ဒီတိုင်းအသေးခံလို့လည်းမဖြစ်ဘူးလေ။အခန်းပေါက်ဝကိုပိတ်ပလိုက်တော့ကြားရင်အသက်ရှူကိုခတ်မဲ့ထင်တယ်။အခုတော့အသက်ရှူကကြက်လာတော့လို့ပဲ။ဘယ်လိုလဲမစိုးရိမ်ပါနဲ့တနည်းအားမှာထွက်ပေါက်တော့ရှိမှာပါ။ သူတို့တွေမှာတောင်းရီပိုးတချို့မှလွဲပြီးတော့စားဆင်ရတောက်စီယာတခြားဘာမှမပါပဲအ धिक မှရေးဖြစ်တယ်။တခုကောင်းတာကသူတို့နဲ့အတူပါလာတဲ့ R အလောက်တူမှ၃ရောက်တို့မှတည်ရင်နဲ့ချုပ်ထားတဲ့ရေးအိတ်တလုံးပါလာတဲ့အတွက်အတော်အသင့်တတ်သားစေးလေးတော့တယ်။သူတို့တွေဇွဲမလျှော့ဘဲနဲ့ဆက်လက်ပြီးတော့အပောက်ထပောက်ကိုရှာဖွေစူးစမ်းနေကြတယ်။လူချောင်းရောက်မှာလူ၃ရောက်တို့နဲ့ R ၃ရောက်ကပို့ပြီးတော့ခံနိုင်ရရှိတယ်။ တရုတ်တောင်ရောက်မှာပဲနေမောင်နဲ့မကားတို့ကယောက်သားသားဖြစ်တဲ့အတွက်တော်ယုံဆွဲနဲ့တောက်ခန်တိုင်းကြလေအတွေ့အကြုံလုံးဝမရှိပဲနှုနယ်လာတဲ့သီရိတော်မခမယာမတော့လီမွန်နဲ့အတန်နဲ့အပူတန်းကိုအတော့ကိုခင်ရဟန်ရှိတယ်။မကားနဲ့နေမောင်တို့နှစ်ယောက်ကတလဲစီသီရိတော်မကိုတွဲခွန်ရရတယ်။သီရိလမ်းမရှောင်းနိုင်တဲ့နေရောင်မှာထိုင် nabla ပါလားကျွန်တော်ကထွက်ပေါက်ရှာကြမယ်လေ။ရပါရစေဆရာကြီး။သီရိကြည်ရတာအတော့ကိုပင်မနေပုံရတယ်။မကားနဲ့ဒီနေရောင်မှာခဏနားနေကြပါလား။ အလौ္သမားတွေနော်ဘက်ကိုတို့ကြည်လိုက်မယ်လေဏီမောင်ကကြောက်ပြချက်တွေကိုတို့ဖော်ရန်အလौ္သမားတွေကိုပြောရဲကတယောက်ကကြောက်ပြချက်အောင်နားနဲ့ကပ်ပြီးတော့နားထောင်းနေခဏကြာတော့အထိတ်လန့်နေပြောလိုက်တယ်အထိတ်မှအတန်တွေကြားရတဲ့သခင်ဘာအတန်တွေလေအလौ္သမားတွေပြောသလိုအဲတွဲမှာမသိမကွဲအတန်တချို့ကိုကြားရတယ်နောက်ဆုံးမှာတော့ကြောက်ပြကိုဖြန့်ကြည်ရန်ဆုံပြလိုက်တယ်ကြောက်ပြချက်ကိုဖြန့်ွားဒါကြောင့်အလौ္သမားတယောက်ကကြောက်ပြချက်တွေကိုခက်ခက်ခဲခဲပွင်ကြရနောက်ဆုံးမှာပွင်သွားတယ် တခြားမဟုတ်ပါဘူး။မြေပေါ်မှာလှုပ်လှုပ်ရွရွဖြစ်နေတဲ့အရာတွေမှာကေမီကောက်တွေဖြစ်နေတယ်။ကေမီကောက်တွေမြင်နေတဲ့အတွက်အလုအမားတွေကနောက်ကောဆုတ်သွားတယ်။ကံတရားကေမီကောက်တွေမှာလူကိုယ်သေးနေလောက်တဲ့အဆိပ်ပြင်းတဲ့တတ္တဝါတွေဖြစ်ကြတယ်။ကေမီကောက်ကျီတွေမှာလူကြီးနဲ့မီးရောင်ကိုမြင်နေခါမှာလှုပ်လှုပ်ရွရွဖြစ်လာပြီးတချို့ကအပြင်ကိုထွက်ဆပြူလာပြီးတခင်ဒီနေရာအမြင်တော်မှဖြစ်မယ်။တို့တို့ဘာနဲ့မှတားဆီးလို့မရဘူး။ အဲလိုအလौသမားပြောတဲ့အတွက်လေးယောက်သားနောက်ကျောင်းကိုပြန်ဆုတ်ခေကြလာရတော့တယ်။ဒီလိုနဲ့အလောင်းထားတဲ့ခန်းကိုပြင်ရောက်သွားတဲ့အခါခဏနားနေကြစဉ်နောက်ဘက်ကအတန်းတွေထထကြပြန်တယ်။သူတို့လိုက်လာပြီဘလို့လို့ကြမလဲ။ကြေးเสียရဆိုလို့ကြောက်တုံးနဲ့ပိတ်ထားတဲ့အခန်းမဲကျန်တော့တယ်။အဲ့ဒီခန်းလေးကိုသွားကြရအောင်။နောက်ဆုံးသီရိတော်မောင်ကလက်မရှောက်နိုင်တော့တဲ့အတက်မကကအပွေခေါ်လာရတယ်။ကြောက်တုံးပိတ်ထားတဲ့နေရာမှာတခြားနေရာနဲ့အတန်ငယ်အမြင့်မှာရှိနေတယ်။ အရနီယာရောက်တဲ့အခါရှーーーーေデデアアママးမှာဆက်ပြေးเสียရအပေドドドドါက်မရှိတော့ပဲ။ဒါကြောင့်ခြေပြက်လက်ပြတ်ထိုင်စားလိုက်ပြီးဘူးထဲမှာအနေငယ်ကျတဲ့ရေကိုဝေမျှကာတောက်လိုက်တယ်။အရီရေကုန်သွားတဲ့အခါမှာတော့နောက်ထပ်တောက်เสียရရေမကျန်တော့ပဲ။နေမောင်းစိတ်ထဲမှာတော့ဒီကြိမ်မှာအနီရွဲ့တွင်းမှမလွတ်နိုင်တော့ဘူးလို့တွေးမိတယ်။အရီခိုင်မှာဆွဆွသရိုနာခဲ့တဲ့အလောင်းထာရအခန်းရှိရာဘက်ကနေကိမိတောက်တဲ့အသံမျိုးကြားရတယ်။အရီခိုင်မှာအပေါ်ဘက်ကနေဒုတ်ဒုတ်ဒုတ်ဆိုတဲ့အသံလိုလိုကြားလိုက်တယ်။ ဒေါဒေါဒေါဆိုရယ်မြေတန်းနေတဲ့သူသဲတွေကြောက်တုံးအချိုးဖဲတွေကြာလာပြီးခနာကြတဲ့ခါမှာပိတ်ထားတဲ့ကြောက်တုံးကြီးမှာနဘေးကိုလိမ့်ဆင်းသွားလေတယ်။ကြောက်တုံးကြီးပြွန်သွားတဲ့အတွက်ပြင်ပမှလေတွေတိုးဝင်လာရာအလုံအတဝါအောင်ရှူဝါရယ်အပေါ်မောကြည့်လိုက်တော့အပဝါကနေအောက်ကိုငုံကျနေတယ်ဥကောင်တစ်ချို့ကိုလှန်မြင်နေ။အရက်လို့တောင်တစ်ချို့ရဲ့အတတ်တွေဖြစ်တည်။ဒါကြောင့်ထွေထူးဆန်းဆန်းနေတော့ပဲတိောက်ပေးတိောက်အပေါ်ကိုတက်ကြတယ်။သူတို့တရယ်အပေါ်ကိုယောက်ခါမှပဲကဲမေးကောက်တွေကအဲ့ဒီခန်းလေးကိုရောက်နေပြီ။ ကြောက်တုံးကြီးကိုလူအနည်းတုံးကအပေါက်ကိုပြန်ပိတ်လိုက်တယ်။သူတို့ကလာခဲ့တဲ့သူတွေမှာတခြားသူမဟုတ်ဘဲအသက်မတိပဲလွမြောက်သားတဲ့အရက်အလောက်တောင်ယောက်သားဖြစ်တယ်။ကျွန်တော်ကပုံမရောက်ကြည့်နေတာသူတို့တွေကအနောက်ဘက်ကိုထွက်သွားကြတယ်။ငါတို့အတက်ကိုခဲတဲ့အတွက်မင်းတို့ကိုကျေးဇူးတင်ပါတယ်ကွာ။အဲဒီလိုနေမောင်ကလိုက်လိုက်လဲလဲပြောလိုက်တယ်။အချိန်ကလည်းတကောင်ရန်ချိန်ကိုကြော်နေပြီ။ကဲမော်ရ်ခမယာပြောတဲ့ဒါတော့ရလာပြီဘလို့လုံးချမလဲ။ ဒေတာအတွဲမှာမြေပေါ်အညွှန့်ရှိတယ်လို့သိရတယ်ဒါလို့ပဲရှာကြည့်ရမှာပေါ့အရေခိုင်းမှာဘင်အဆောင်ဆက်တာတွေရှိတဲ့နေရာဘက်ကနေတနတ်တန်တချို့ဈေးရပြီးရတဲ့လူတစုကဖန်စီခေါ်ဆောင်လာတယ်ညီမောင်တို့ဒါဖြစ်တယ်။ဒီလူတွေသူတို့ရဲ့ကားကိုဟိုဝေးမှာရပ်ထားပြီတော့ကျွန်တော်တို့စကန်ချိုင်းနေရာကိုတဲတစိ့လာတာတွေ့လို့ဖန်းခေါ်လာခဲ့တာကြလောက်ခက်ခက်ခဲခဲကြားရရလွတ်အောင်စူးစမ်းနိုင်တာတော့ခြေကျပါတယ်အခုလို့ရောက်လာတော့လဲကျုပ်တို့အတွက်ထောက်ကူရတာပေါ့ဗျာဒေတာရဲ့လို့ဝတ်ချက်ကိုပြောပြပါ အတချနာကွယ်ပေးမယ်။ကျုပ်ဘာမှမသိသေးဘူး။ဒီသားရဲ့လူဝတ်ချတ်ကိုခမည်းမသိသေးဘူးဆိုတော့လုံးဝမဖြစ်နိုင်ဘူး။ဒီလူဝတ်ချတ်ကိုသိလို့လာတာမဟုတ်ဘူးလား။ကျုပ်ဘာမှမသိဘူး။ဟေ့၊တို့တို့တော့ရောစလုံးကိုကျိုးနဲ့တောက်လိုက်ကွာ။ခမည်းမပြောရင်သူ့ကိုအရင်တန်းနဲ့ပြတ်တက်ပြမယ်။ဆရာမပြောနဲ့၊ဂျမတ်သိရင်သေးပြီစီ။ဒီလောက်နဲ့ကောင်းမှမနေပါနဲ့လေ။လူတယောက်ရဲ့အသက်လောက်တော့တခြားဘာမှတန်မှုမရှိပါဘူး။ကျုပ်တက်ကနေတဆယ်ထည့်ရလို့မှမပြောနိုင်ရင်သူ့ကိုပြတ်တက်မယ်။ ဒလုံနဲ့690ရောက်လာတဲ့အချိန်မှာတော့မပြည့်နဲ့ပြောပြမယ်ဒလုံမပေါ့ကဲအချိန်မရှိဘူးပြောပြပါမိမောင်ကပရမစ်ကြီးတည်းရောက်စင်ကဆနီဖာဘရင်ဝိညာဉ်ပြောခဲ့တဲ့လိဝက်ချက်တချို့ကိုပြောပြလိုက်တယ်လက်ကင်နာမှာရှိတဲ့ခလုတ်ကိုနှိပ်ပါပြီးရင်背 back ကိုသုံးချက်နှက်ပြီးတော့မှညာဘက်ကိုသုံးချက်ပြန်နှက်ရင်ဒါဟုတ်တဲ့ရင်ချင်းထုတ်ရလိမ့်မယ်ဒါထုတ်ရရင်အတွင်းပါလိဝက်မျိုးပုံရှိမှာမဟုတ်လား DAO တဲ့အင်းကနေခြုတ်လိုက်ရင်အဖြေတွေ့ရပါလိမ့်မယ်။ဒီလိုပြောတဲ့အခါမေဂျာဆိုင်းမွန်ရောမော်ရစ်တို့ပါရှီယောင်တာရှီယာကိုအလင်းညာသွားကြတယ်။အဲ့ဒီအချိန်မှာနီမောင်ကတောင်ကုန်းတဝိုက်မှာဝိညာဉ်တွေလဲကြမှန်းမိစားတွေရောက်နေကြပြီ။တဲ့အင်းကိုဖွင့်လိုက်တာနဲ့အဲတွေးမှာလောင်နေတဲ့ဝိညာဉ်တွေကအပြင်းထွက်လာလိမ့်မယ်။သူတို့ရဲ့မူလရုပ်သွင်တွေကိုမြင်ရရင်ဘသူမဆိုနှလုံးတွေရပ်ပြီးတော့တိတ်ဆိတ်လိုက်မယ်လေ။အဲလိုတည်းရင်ဝိညာဉ်ချင်းလဲကြလိမ့်မယ်။ဒီတော့နှစ်ယောက်စလုံးမျက်စိမှိတ်ထားကြ ဘလို့အတက်ကြာလုံးမမျက်စီမဖွဲနဲ့အဲဒီလို့မလာလေရာကျန်တဲ့ညောက်ကလေကြောက်ကြောက်လှလနဲ့မျက်စီမြိတ်ထားတယ်။၃ရောက်သလုံးမလာလေကျိုးတုတ်ခံထားနေမလို့နေရာမှာမလောက်တအောင်ရှိကြတယ်။မေဂျာစိုင်းမွန်နဲ့မော်ရီတိုမှာရှေ့ရောက်တားရှိအောင်ရောက်တဲ့ခါမှာမေဂျာစိုင်းမွန်ကဓားကိုကောက်ခြင်လိုက်တယ်။မော်ရီပါဝင်တခြားလူတွေကလေမနည်းမွရာနေကြည့်နေကြတာ။အဲရီခိုက်မှာဘင်းမိုးမောင်ကြီးကြာလာပြီတော့ဖြစ်စီရောက်နေရာလေဆက်ကဆက်ကပေါ်ထွက်လာတယ်။ ထိုးထွားကြကြလျက်စည်းရောက်နေရာအဲ့ဒီနေရာတဝိုင်းမှာပဲလင်းလဲ့နေတာကောင်းကင်မှထိုးချလာတဲ့လျက်စည်းတန်းတွေကသူတို့ရက်နေတဲ့တောင်ကုန်းတဝိုက်ကိုမကြခနထိုးချလာတယ်။ဓာတ်ကို ertain ထားတဲ့အခါအရင်နှာမှရှိတဲ့ခလုတ်ကိုနှိပ်ချလိုက်တယ်။အဲ့ဒီအချိန်ထိဘာမှမထိုးချပဲတအိမ်ကဓာတ်အနေချွတ်သွားပြီ။တအိမ်မှချွတ်ထွက်လာတဲ့အခါဓာတ်ရဲ့အလင်းရောင်တွေလင်းလက်သွားတယ်။မေဂျာဆိုင်မော်မှာဒက်လိုက်တလို့ဖြစ်သွားပြီးတဲ့နောက်လက်ထဲမှာ ertain ထားတဲ့ဓာတ်ကဆင်ထွက်သွားနေတော့တယ်။ အတန်းကြတဲ့အခါမှာမိကုန်းငွေတွေတဖြည်းဖြည်းထွက်နေရကမြင်လာတယ်။အပြင်ရောက်လာတော့ပုံမှန်ထက်အဖြစ်နဲ့ပြောင်းလဲသွားတယ်။ကြောက်မက်ဖွယ်ကောင်းတဲ့သေစေဝိညာဉ်တွေထွက်နေတာဖြစ်နေတယ်။ပထမဦးစွာမေဂျာဆိုင်မွန်ရဲ့မျက်နှာကညနာနေရောက်လာတဲ့ပုံထရံမှာကြောက်မက်ဖွယ်ကောင်းလာတဲ့အတွက်အတကုံအိုဟင်းလိုက်ရာသူ့ရဲ့မျက်နှာမှာဖျောင်းငူမင်းနဲ့မျိုးချလိုက်တဲ့ကဲသို့အသားတွေအေးပျော့ချသွားတယ်။ခဏချင်းမှာပင်အသားအရေတွေလောင်မြိုက်သွားပြီးအရိုးစုတွေပြာကျသွားပြီးဝိညာဉ်ဖြူနောက်ကိုပాသွားနေတော့တယ်။ ထို့သူမောရပြောင်းဝင်တခြားသူတွေလည်းတဆေဝိညာဉ်တွေ ਨੇ ထွေပတ်ခြင်းကိုခရာပြီးရတဲ့နောက်နှစ်ပေါင်းများစွာကြဲကတိတ်ဆုံးနေပြီးတော့လူတွေပမာအယိုးတွေတာကျက်ငယ်လေရောတယ်အတော်ကြာတော့မှအချိန်နှီးမှာပြန်လည်ညိတ်တတ်သွားလေဒီအဲ့ဒီခါမှာနေမောင်တို့လည်းမရေတရေနဲ့မျက်လုံးဖွင့်ကြည်တောင်ပတ်ဝန်းကျင်မှာတိတ်ဆိတ်နေပြီးဟောလူတွေမရောកုံမီလေတို့တို့တွေရှစ်နှစ်ပေါင်းများစွာကြဲကဝိညာဉ်လောင်းရင်းနှဲမှာတူလောင်ခံထားတဲ့ဝိညာဉ်တွေရဲ့လူစားလဲခြင်းကိုခံလိုက်ရပြီလေ အဲ့ရေခိုက်မှာပင်အဝေးစီမှာတဖြည်းဖြည်းလျှောက်လာတဲ့ပုံရိပ်ကိုမြင်ရတယ်။အနည်းရောက်လာတော့မှက airo မှာတွဲခဲ့တဲ့ဖက်ကေးကြီးဖြစ်မှန်းသိရတယ်။တင်းတို့ဘေးရနေရဲ့ကင်းကြရဲ့လား။ကျွန်တော်တို့ကတော့ဖက်ကေးကြီးမ ார တဲ့အတိုင်းလှုပ်လို့အသက်ပြေးမှလွတ်ကြပါရဲ့။ကျွန်내သူတွေကတော့အလုံးသေးသွားကြပြီထင်တယ်။မကောင်းတဲ့စိတ်ရှိတဲ့သူဟာမကောင်းမှုရဲ့တံမြက်တက်ရောက်မှုကိုမလွဲမသွေခံရမှာပဲလေ။သူတို့ဝိညာဉ်တွေရဲ့တွားရလဲကလည်းမကောင်းတဲ့နေရပဲဖြစ်မယ်။အခုတော့သူတို့ရဲ့ဝိညာဉ်တွေဟာလွင့်ပါပြောက်ွယ်သွားကြပါပြီ။ ဝင်းရိုင်လောင်းအိမ်ဒါကိုရရပြီဆိုတော့လျှိုဝက်ချက်တွေညာပဲနေရာမှာရှိပါတလေတရိုးတွင်းမှာရှိပါတယ်အနောက်ဘက်မှာပိတ်ထားတဲ့ဗရံမားကိုဖယ်လိုက်ရင်မီးဘုံကိုတွေ့ရပါလိမ့်မယ်ရနနာပြည့်စည်တွေရှာဖွေတွေ့ရတဲ့အခါမှာတင်းတို့အတွက်ရတော့အဆုရရမှာအချိုးရှိတော်နေရမှာအသုံးပြူပြန်မမိပါနဲ့တောင်းပါပြီဖက်ကြီးကြီးနေရာတန်းလှုပ်ပေးပါမယ်အခုလိုဂူညိပေးရလဲကျေးဇူးတင်ပါတယ်တင်းုံအောက်ဂူညိပေးဟကိစ္စမှာကျွန်ုပ်ဆောင်ရဲရမယ်တာဝန်ဖြစ်နေတယ် ရှိခခုတော့ကျွန်တော်တောင်မယ်လေးပြီးသုံးမိမှုရှိတ်တောင်ဝင်နေတက်ခီးဆက်ပြုံးမယ်ဒါလို့ပြောစို့ကတွေရွေနဲ့ထွက်ခွာသွားလည်တော့တယ်ဏီမောင်တို့မှာလေးဝိညာဉ်လောင်ဤဓာတ်ကိုလက်မဂိုင်ကလှန့်ကြည်နေတယ်အခုတော့အချိန်ဤအလုံးမှာပြီးသုံးသွားပြီဖြစ်တဲ့အတွက်ပတ်ဝန်းကျင်တစ်ခုလုံးမှာလေးအမောင်ရိတ်တွေကဲဆန်သွားပြီပြန်လဲလင်းလာကြပြီဝိညာဉ်လောင်ဤဓာတ်အတွဲမှာမြေပုံညှုံးကိုရာပြီတဲ့ခါရတနာပစ္စည်းတွေကိုရှာဖွေရန်မခတ်ခဲတော့ပြီ အဲ့ဒီပျက်စီးတွေဝတ်ထိုင်းနေရမှာအခုရောက်နေတဲ့နေရာမှာရှိတဲ့တောင်ငုံလေမှာဖြစ်နေတယ်။ရှင်နေပေါင်းများစွာကဇနီဖာဘယင်တို့ဝတ်ထားခဲ့တဲ့ရွှေငွေကြောင်းမြက်ယရနာတွေမှာညီယောက်ခမ်းတစ်ခုလုံးအပြည့်ရှိတယ်။ရွှေတုံးတွေကိုအထပ်လိုက်တင်ထားတည်တာဖြစ်အုပ်ပုံကြောက်ပုံတွေគេတို့မြားပြတယ်။အဲ့ဒီပျက်စီးတွေကိုရှာတွေ့တဲ့အခါစာချုပ်ပါစီကံချက်အတိုင်းအီဂျစ်ရှေးဟောင်းဌာနကိုအသိပေးအကြောင်းကြားပြီးတော့အန်နန်နေ။အီဂျစ်ဆိုယာကယရနာပျက်စီးတွေရဲ့ကာလတံမုတ်ကိုတွေ့ချက်ပြီးသူတို့အတွက်ရာဂိုင်းလုံးတွေပေးလေတယ်။ နီမောင်ကဝိညာဉ်လောက်အိမ်ဓာတ်ဟုတ်ပါတပါတဲ့အပ်လိုက်တဲ့အေဂျင်စီတို့ကသူတို့ကနာမည်ကောင်းလက်မှတ်နဲ့ဂုံတုံးဆောင်လက်မှတ်တွေဖြင့်အေဂျင့်နိုင်ငံမှာနိုင်ငံတကာနေထိုင်ခွင့်ဗီဇာကိုထုတ်ပေးနေကြရတယ်။အချိန်နေရင်အားလုံးပြီးသွားတဲ့ခါမှာမကကကျွန်တော်ကတော့အင်္ဂလန်မလိုက်နိုင်တော့ဘူး။အဖေမရှိတော့မိမေနဲ့ညီမလေးကိုစောင့်ရှောက်မဲ့သူမရှိတော့ကျွန်တော်ဒီမှာပဲနေတော့မယ်။ကိုနီမောင်ဘယ်လိုစီစဉ်ထားလဲ။ကိစ္စတွေပြီးပြီဆိုတော့အင်္ဂလန်ကိုပြန်မယ်။အင်္ဂလန်ရောက်တော့စီစဉ်စရာတွေရှိတာတွေစီစဉ်ပြရနဲ့ညီမပြူကိုပြန်တော့မယ်လေ။ အေးဗျခမ ्या လူလူတယောက်နဲ့ခွဲရမှာတော့စိတ်မကောင်းဖြစ်မိတာအမှန်ပဲအခုကိစ္စမှလည်းခမ ्या သာမရှိရင်ကျွန်တော်တို့ဒုက္ခရောက်မှာအမှန်ပဲလေဒီအတွက်ခမ ्या ့ကိုထိတ်ပြီးတော့ကျေးဇူးတင်ပါတယ်မလိုပါဘူးမကားရဲ့မိဆွေချင်းချင်းပဲအကြောင်းရှိရင်အကူအညီပေးရမှာပေါ့ကိုနေမောင်တို့ခုတော့ပြောပြရစီပြောပါမကချက်ချင်းကြီးတော့ပြန်မသွားပါနဲ့ ông ဗျခမ ्या ပြန်တော့မယ်ဆိုလို့ကျွန်တော်ညီမလည်းအတော်လေးကိုစိတ်မကောင်းဖြစ်နေရှာတယ်ဗျာကျွန်တော်ချက်ချင်းကြီးတော့မပြန်သေးပါဘူး ရောက်တော့ရောက်ခိုက်အဲဒီမှာလိမ့်လာစရာရှိတာတွေကိုနှံ့အောင်လိမ့်လာပြီးတော့မှပြန်မှာပါ။နောက်ပိုင်းတခြားကိစ္စတွေမရှိတော့တဲ့အခါဂိုက်ရိုမှာရှိတဲ့ထူးခြားတဲ့နေရီတွေကိုအနံ့ပြားသွားနေတယ်။မကတော်သူမတွေတို့မှာငွေကျင်းမြောင်များရွှေ့ချပြီးတဲ့နောက်နေရီထိုင်မှာစဘဝအတွက်စီမံစရာတွေကိုစီမံဆောင်ရွက်နေတဲ့အတွက်ဏီမအပြင်ကိုထွက်တဲ့အခါတိရစ်တော်မောင်ကအဖော်လိုက်ပေးလီတော်တယ်။တိရစ်လည်းကျွန်တော်နောက်လိုက်တာနဲ့အတော့ပင်ပန်းနေမှာပဲနော်။မပင်ပန်းမှောက်စရာရဲ့ ခါတိုင်းဆိုရင်အပြင်လိုက်ပို့ပေးမဲ့သူမရှိလို့မတော်ပြစ်ဘူးအခုစရနေမှပဲရောက်ရတော့တယ်တတဆရာပဲတော့ပြန်လာလေရင်ပထမစေကူထားတော့ကိစ္စတွေပြီးရနေပြန်လို့ပဲအခုတော့အေးချက်စိုးရလည်းပြီးဆောင်ရတတ်ဖန်ပေးထားတော့မပြန့်ချက်သေးဘူးဖြစ်နေတာဟမ်ဘာလို့လဲတီဝိနဲ့အခုလိုသွားနေရတာပြောလို့လေဆရာဒီမှာအမြင့်နေနိုင်မှာမလို့လားနေမေဆိုရင်တော့နေနိုင်ပါတယ်ဒါပေမဲ့အင်ရှင်တွေကငုံညင်မှစိုးရသေးတယ်ကျမတို့မိသားစုရี่ยဆရာဘော်မှာဒီသဘောမျိုးမရှိပါဘူး ဆရာပြောရင်အငဲနေလို့ရတာပဲလေအန်တီနဲ့မကာရောအေးမကြည့်ပါဘူးအတေကသီရိလက်ခံဖို့ပဲကိုကသီရိကိုခွဲပြီးတော့မပြန်ချင်တော့တာလေဆရာဒီစကားကိုတကယ်ပဲပြောနေရလားတကယ်ပြောတာပေါ်သီရိရဲ့ကိုကသီရိပေါ်မှာတန်ရုံးစင်ဖြစ်နေလို့က airo ကနေမပြန်ချင်အောင်ဖြစ်နေတာပါသီရိရအောင်လက်ခံပေးနိုင်မှာမလားဆရာရေကျမတို့မိသားစုတွေမှာအကူမယ့်သူမှရှိပါဘူးဆရာသာအငဲနေမယ်ဆိုရင်အားလုံးကဝမ်းသာကြမှာပါသီရိရအောင်ဆရာ့လိုလူမျိုးနဲ့တတတလုံး ဘဝချင်းမဖြစ်နဲ့လက်တွဲသွားမှာကိုဝမ်းမသာမဲသူရှိပါမလားကျွန်မလည်းဝမ်းသာတာပေါ့ရှင်ဒါလို့ဆိုရင်ကိုမြင့်တော်လက်ခံပေးပြီပေါတော့အင်းအဲလိုလက်ခံပြီဆိုရင်ဆီအောင်လို့မခေါ်ပဲနဲ့တခြားပြောင်းခေါ်มาဖြစ်တော့မေဆီရအေးဘလို့ခေါ်စီချင်လို့လဲကိုဓမ္မမောင်ဟိုရင်မောင်လို့ခေါ်ပေါ့အခုချက်ချင်းကြီးတော့မခေါ်ပြားစီနဲ့အောင်နောက်မှပဲခေါ်ပြားစီနော်ညီမောင်ကခေါင်းကြီးပြန်လိုက်ပြီးတော့ဒရွေတော်မောင်လက်ကလေးကိုဆုပ်ကိုင်လိုက်ရာသူမကလည်းပြန်လိုက်ဆုပ်ကိုင်နေ ကော်ရိုနီအောင်လက်ထပ်ပြီးရင်မြမပြူပြင်အောင်ပဲသီးပံလိုက်ခဲ့မယ်မဟုတ်လားမောင်ခေါ်မဲဆိုရင်ဘယ်နေရာမဆိုလောင်းဝဲပါရဲမောင်ရဲ့အဲလိုပြန်ပြောင်းလိုက်ရညီမောင်ရဲ့မျက်နှာပေါ်မှာပျော်ရွှင်မှုအပြုံးရိပ်တွေထင်ထပ်သွားစေလေတော့တယ်။ပြိမိက်ကြီးတွေအပေါ်ဖျားကြနေတဲ့နေဝင်စစိစောင်းရောင်တွေကချက်တုနှုတ်ရဲ့အပြုံးတွေကိုပုံမှုလှပအောင်ဖန်ဆင်းပေးတဲ့ကဲ့သို့ရှိနေလေတော့တယ်။ ဒီကနေ့ Ghost Story World Channel ကနေထောင်းလင်းတင်ဆက်ပေးခဲ့တာကတော့ဆောင်ရည်သူဒရီဆက်ကយេតាထားတဲ့មរណៈមកဝင်ដោះဆိုတဲ့សိတ်ဝင်សា we အပိုင်း၅သတိပိုင်းကိုထောင်းလင်းတင်ဆက်ပေးခဲ့တာပါ။နောက်တစ်ခါမှဆိုရင်တော့សိတ်ဝင်សា we កောင်းလွန်လာတဲ့ဇឡမ်းចောင်းရီကိုဆက်လက်ထောင်းလင်းတင်ဆက်ပေးမှာဖြစ်တဲ့အတွက်សအောင်ញော်ជេស៊ូ ਆ បី치킨잡아អូនလို့ပြောច ਾਇ နေတဲ့ဒီគណីសេជា ਨੇ នឹកសម្លាញ់ပါတယ်។치킨 ਆ បីရဲ့အတွက်ជេស៊ូតម្រ اية ရှင်အេជាន់ပြောရှင်ចេននេះကိုအစင်ថាဗရប៉ៃសានနိုင်သူတွေ ཕ ិញနိုင်ကြပါစေ။